ဒါကတော့တော်တော်အမတ်တရဖြစ်နေတော့ဒီကကျွန်တော်တို့ခုနောက်ပိုင်းကြော်ကြီးစော်ကြီးတို့တော့မြင်တော့ဟာရှယ်လာမှာပါရဲ့ဇိုးဇိုးဇိုးအဲ့လိုလေးမြင်နေတယ်ဆိုတော့ဝယ်ဝယ်ဦးဆိုတော့ထိုးတော့ကြည့်ရတော့အအောင်နောက်နေဟာဒါပေမဲ့အဓိကလုံးချင်တာကျွန်တော်ရုပ်တီတီနဲ့လောက်ရမယ်ဟာမျိုးတွေပို့ပြီးလုံးချင်တာဒါပေမဲ့လုံးနေရတဲ့အရာတခြားတစ်ခုဖြစ်နေတာတော့တခါလေးကြားလဲတော့စိတ်ကတမျိုးဝင်တယ်လေတော့မမှန်ဘူးတော့ယောက်ျားစိတ်ဝင်တဲ့ချိန်ရှိတယ်မင်းမစိတ်ဝင်တယ်လေအဲ့လိုမျိုးကြတော့နည်းနည်းစိတ်ပြောင်းတဲ့ချိန်ကကောက်ရတာလည်းဖြစ်ဖြစ်မှာပါဟာအဲ့ဒါတစ္ဆာမရှိဘူးဆိုပြီးရလိုက်တာကျွန်တော်ရှင်းသာဟောင်းပုံကြီးကြလာတယ်ဒီတော့တော့နန်းတင်တော့ရင်ကျွန်တော်အစောပိုင်းကတော့အစောပိုင်းအဲ့ကာရီတာနဲ့စပြီးတော့လူပြီးတော့ဆိုကျွန်တော်အဲ့လိုမေးမရှာအဲ့လိုဘာတွေကကျွန်တော်လာဆဲကြတယ်မဟုတ်ပါဘူးကျွန်တော်အဲ့လိုမဟုတ်ပါဘူးကျွန်တော်ဒီတိုင်းပဲပြောင်းပြောင်းတာနောက်တာလာပေါ့သိရပါသူတို့လောင်မဟုတ်ပါဘူးလောင်တာလည်းမဟုတ်ဒါဒီနေ့ကတော့ကျွန်တော်တို့ဒါ share online ရုပ်ရှင်ကားကြီးရဲ့ဒါဂုံမူညသာစာဝတ်ပေါ့နော်ဒီကားကြီးကပြောမယ်ဆိုမထင်ထားအောင်သူကလူကြည့်များသွားတဲ့အတွက်ဒါ producer ကျွန်တော်တို့ဂုံမူအနေနဲ့ဒါစုပေးတာပေါ့နော်ဒါလေးကိုဒါညသာစာဝတ်အနေနဲ့မဟုတ်ဘူးလာပေးတာပေါ့ဟုတ်ဒီပွဲလေးပါဟုတ်အစ်စ်ပေါ့ကျွန်တော်ဒါမျိုးတစ်ခါမှမရောက်ဘူးလေသူခံစားရတယ်ဆိုတော့တကယ်တော့အစ်စ်ဆန်းလို့ပုံတော်မျိုးဖြစ်တာပေါ့ပုံမှန်ဒီလိုပွဲရင်မတက်ဘူးတော့အရင်ခုံးလိုက်စုပေးတော့တက်တယ်တော့တုံနေတာပေါ့အားတော့ဒါကျွန်တော်တို့ရဲ့ဒါ senior ကြီးတကယ်မင်းသားမင်းသမီးကြီးနဲ့ရရတယ်ဆိုတော့တကယ်ကိုဂုံယူဝမ်းသာပါတယ်ပြီးတော့ပီတိလည်းဖြစ်မိပါတယ်သူတို့နဲ့သူတို့တရုပ်ဆောင်ရတာလည်းတကယ်ကိုစိတ်ကျင်နေရတယ်ပေါ့နော်ကျွန်တော်တို့လည်းပြောမှဆိုရင်ဒီနေထားရတော့တော်တော်ကြီးကိုကြိုးစားလာတော့အခုလိုမျိုးပါဝင်ငွေရတဲ့အတွက်ပဲစိတ်ထဲမှာပီတိဖြစ်မိတာပေါ့နော်အထူးတလဲတော့တိတ်ပြီးတော့ပြောသွားမယ်မှန်တိုင်းပြောရင်တော့ခုမှတော့သူတို့ရိုက်ချင်တဲ့ဇက်လေးတော့ရှိချင်ပါတော့ဒါပေမဲ့ဘယ်ပြီးတော့မင်းသားမင်းသမီးဆိုတော့ကျွန်တော်ကလည်းအဲ့လိုမပြောရပါဘူးဗျဒါပေမဲ့ကိုယ့်အကူကိုစိတ်ထဲမှာတော့ရိုက်ချင်တာလေးတော့ရှိတာပေါ့ဟုတ်ဒါကတော့တော်တော်အမှတ်တရဖြစ်နေတော့ဒီကကျွန်တော်တို့ခုနောက်ပိုင်းကြော်ကြီးစော်ကြီးတို့တော့မြင်တော့ဟာရှယ်ဟောလာမှာပါတဲ့ဇိုးဇိုးဇိုးအဲ့လိုလေးမြင်နေကျွန်တော်ကတော့ဥတကားပါပါလေဟိုကကျွန်တော်ပါလေကျွန်တော်လက်ဆွတ်တွေပါဒီဒါတွေသွားဝယ်နေပါလေဟာ separate separate မှာတော့ကျွန်တော်အဲ့ separate ကထွက်လာတော့အားလုံးကဟိုပါတယ်ရှယ်ဟောလာနဲ့ဘဲကြီးအဲ့လိုမျိုးတော့အမတ်တရတော့ဖြစ်တာပေါ့ပရိသတ်ရှိရောက်တာတော့ဒီအများကြီးရောက်သွားတာတော့ပထမဦးဆုံးတော့မဟုတ်ဘူးပထမဦးဆုံးဒါ3-5မြောက်ပေါ့နော်3-5မြောက်3-5မြောက်ပေါ့ဟုတ်တယ်ပထမရှိမှတကားရှိတယ်ဟုတ်ပါဘူးဗျာဂျိုကြီးရဲ့ဂျိုကြီးရဲ့ချက်တက်တယ်ဟိုကျမယောက်ျားကြာကြာတော့အဲ့ဒါတကားရှိမှထွက်လာတယ်နောက်တကားကဒါရှေ့ဝလာ3-5အဲ့ကားမှာဂျိုကြီးရဲ့ချက်တက်တယ်မှာတော့ကျွန်တော်နေမှာပဲရှိသေးတာအဲ့မှာတော့လုံးဝအရှင်လုံးပုံစံပေါ့ဂျိုကြီးလိုက်ရှာတဲ့ပုံစံမျိုးပဲအဲကျွန်တော်ကြာကြာကြာမှာလေရင်တော့ပုံစံပဲကြော်ကြီးလိုက်ရှာတဲ့ပုံစံပဲအခုဒီချေဟိုလန်ကြာမှာကာရီတာပြောင်းသွားလာဟုတ်အဲ့သဘောပဲပေါ့ကျွန်တော်တခြားလဲဘာမှလည်းမလုတ်တက်ဘူးတော့မဟုတ်ဘူးလုံးတော့လုတ်တော့လုတ်တက်တာပေါ့ဒါပေမဲ့တခြားကြတော့လေဒီလုံးတော့လေဟိုပါပေါ့မချစ်ဘူးပေါ့ခြားလုတ်ကိုမချစ်ဘူးမချစ်ဘူးပဲပေါ့အဲ့လိုပဲပြောရမှာပေါ့တကယ်ယူတော့တာပေါ့ဒါပဲလုတ်ရှင်တယ်ဘယ်လိုဖြစ်ဟုတ်ပါဘူးတော့တင်ရိုက်ထားလည်းမရှိဘူးတင်စရာလည်းမရှိဘူးပြောတော့ချင်းတွေကတော့ထွက်ရရင်ကျွန်တော်ကလောလောဆယ်ကလောလောဆယ်ကဗျာတည့်ရတိုင်းပဲဟိုဇလန်းတပုတ်ဇလန်းတူတူပုတ်ရိုက်မှာဆိုတော့သူ့ဟာနဲ့သူ့ဘက်ချက်ကသုံးရတာပဲလေကျွန်တော်အရင်မှာကျွန်တော်နေမှာနေကြတော့ကကြတော့ဘာဖြစ်ဖြစ်ဟိုဆိုင်ငယ်စီလေးဟိုတိုင်ကြီးလေးအပြည့်ဖြည့်ထိုင်၄-၅ရက်တောင်စီလို့ရတဲ့အနေအထားဆိုတော့ဘယ်မှာတော့ရရအဆင်ပြေရလေဟောဒီမှာကျတော့ဘာဖြစ်ဖြစ်ကိုယ်မှာကားလည်းမရှိပါလည်းမရှိတော့ဒီမှာဆိုင်ငယ်လည်းစီလို့မရအောင်ဆိုတော့အဲ့တော့ဟိုကျွန်တော်တို့ကြောင်ကြမှာပါဘက်ချက်မရှိပဲနဲ့ထွက်ရိုက်ဖို့ဆိုတာလည်းမလိုက်ပါဘူးမလွယ်ဘူးလေသိရမလားလက်ရှိဒီဝါနဲ့ဆိုမလွယ်ပါဘူး။အားကြောင့်တွေးပြီးတော့ခါလီဇက်တွေရှိရဲ့ရှိပြီးတော့ဒီနေ့စဉ်းစားရင်နောက်ရမေ့ပါပြောက်သွားပြီမရှိတော့။အတန်တူကအဲ့လိုမရပါဘူး။ကျွန်တော်အဲ့လိုမပြောတတ်ဘူး။အဲ့ဒီအတန်ဆိုတာလည်းဟိုအတန်တူရဲ့လို့ဒီတန်လုတ်ပြောတဲ့အရာမျိုးလည်းမဟုတ်ဘူး။ဒါပေမဲ့စိတ်ထဲမှာစိတ်ပြေလက်ပြောက်စလိုက်နောက်လိုက်ရင်းကနေဖြစ်သွားတဲ့အရာမှာနောက်ပိုင်းဒီအများအခုအားပေးတဲ့လူကလက်ခံတော့ဒီအတန်လေးနဲ့ပြောပြပါဆိုအဲ့ဒီအတန်ပြောဖို့ပြန်မလုတ်တတ်တဲ့အနေထားရှိရဲ့နော်။အဲ့လိုမျိုးဖြစ်သွားတာ။ဟိုကာရီတာတော့ချင်းအလိုပါဘယ်ဟာဖြစ်ဖြစ်ကျွန်တော်တို့လှုပ်ချင်ပါတယ်ဒါရီဒါတော့လေဒါပေမဲ့အဓိကလှုပ်ချင်တာကျွန်တော်ရုပ်တီတီနဲ့လှုပ်ရမယ့်ဟာမျိုးတွေပို့ပြီးလှုပ်ချင်တာဒါပေမဲ့လှုပ်နေရတဲ့အရာတခြားတစ်ခုဖြစ်နေတာအဲ့တော့ချင်းနေရသူအဲ့တော့ချင်းနေရပေါ့ဘယ်ဟာဖြစ်ဖြစ်ဘယ်ဟာဖြစ်ဖြစ်ဟိုဒီနေရာမှာမိမချပုံစံလှုပ်ဆိုလဲတက်နေဆိုလှုပ်ရမှာပဲဟိုနောက်လို့ဟိုခက်ဆူးဆူးပုံစံမျိုးဆိုလဲရရန်ဆိုင်ဆိုင်ဆိုလဲရရန်ဆိုင်ဆိုင်ပုံစံလှုပ်ရမှာရွာသားဆိုလဲရွာသားပုံစံလှုပ်ရမှာပဲဟိုအဲ့ဒါလေးရိုင်းမှာပဲကျွန်တော်စိတ်ကြည်လဲပြောကျွန်တော်အမြဲတမ်းအဲ့လိုပေါက်တက်ကရရှောက်လို့တာဆိုတော့အဲ့ပေါက်တက်ကရနေပြီးတော့သူကသူဘယ်လိုဖြစ်သွားတယ်မသိပါဘူးဗျာတော့တခါလေးကြားလဲသူကစိတ်ကတမျိုးဝင်တယ်လေသူကမမှန်ဘူးသူကယောက်ျားစိတ်ဝင်တဲ့ချိန်ရှိတယ်မင်းမစိတ်ဝင်တယ်အဲ့လိုမျိုးကြတော့နည်းနည်းစိတ်ပြောင်းတဲ့ချိန်ကကောက်ရတာလည်းဖြစ်ဖြစ်မှာပါဟုတ်လားမဖြစ်ဘူးကြောက်ရဟာကြောက်ရမဖြစ်ဘူးနော်
ရိုက်တာလည်းကာရီရောရှိရောရှိပါတယ်နော်ရှိပါတယ်နေရောက်တွဲတယ်များတယ်ဟုတ်ကြွာသားကြီးလည်းရှိတယ်မင်းသားတကယ်ကြီးလည်းရှိတယ်အဲရှိပါတယ်ကျောင်းစင်တော့ကျောင်းရိုက်ခဲ့တဲ့ရုပ်ရှင်ကသူနဲ့သူပါရကရတော့စိုက်အတူတူရများတယ်တကယ်ချင်းဖြစ်လည်းနေရောက်အဲအဲ့လိုဖြစ်နေရောတကားပဲဖွဲ့ဘူးကစတိပေကြောင်းပါနော်စတိပေကြောင်းပါတကားပဲဖွဲ့ဘူးကဟောအဲ့တော့အဲ့ဒီကားတွေထဲမှာအဲ့မင်းချိုင်ကလည်းကားပါပါနောက်ပိုင်းဟာရင်ဟောတကားလည်းငါးပဲပါမယ်ဟောတကားပဲပါမယ်ဟောကိုနေလို့လည်းရိုက်ထားတယ်ဟောနှစ်ကားပေါ့အဲအဲ့အဲ့လေဆိုနှစ်ကားပေါ့ဟုတ်တယ်ဒီလိုထပ်လာလေးပေါ့တခါတလေမှထပ်လို့တဲ့အရာဆိုတခါကြလည်းမင်းမချိုင်တယ်လို့တဲ့အချိန်မှာဟိုဗဒန်လို့သေးဦးမတူပါဘူးလေဖြစ်တဲ့ဟာလေရှိပါတယ်ဟိုမှာကျွန်တော်မှတ်မဲ့ကျွန်တော်သတိထားမိတာဆိုတော့အဲ့လိုမင်းမချိုင်တယ်လို့အောင်မဲ့ကားမျိုးဆိုရင်ပထမတရက်နေ့ရက်လောက်ဆိုရင်ကျွန်တော်လူကဘလို့မှမပါဘူးဟိုပါဇက်ကတာပါဇက်ကတာပြောနေတာဒါပေမဲ့ခန္ဓာကိုယ်တခါကြတော့ဒီတိုကီယိုမှတ်ထားရင်ခန္ဓာကိုယ်ကမပါတော့မနှွဲ့တော့အဲခန္ဓာကိုယ်နှွဲ့လန်တိုကီယိုမေ့သွားတယ်အဲ့လိုဖြစ်တော့အဲ့မှာနည်းနည်းလေးဟိုနည်းနည်းဝါဖက်ဒါပဲဟိုနည်းနည်းအခန်းလေးရိုက်တာရိုက်တာများသွားရတော့နောက်ပိုင်းကျရင်တော့ဘာမှမဖြစ်တော့အဲ့ကျရင်တော့သူ့ဟာနဲ့သူနမိုက်ကတ်သွားတယ်ပေါ့မနက်ပြောရင်တော့တို့ရောလိုမျိုးမင်းမချာရုပ်ရရတာတို့တိတ်ပြီးနှိမ့်ချိုက်တာမရှိဘူးเนาะမနက်ပြောရင်တော့ကျွန်တော်ချိန်ရရပေါ့မင်းမချာပုံစံရရတာမျိုးနှိမ့်ချိုက်တာဒါပါစော်ကားတော့မဟုတ်ဘူးเนาะအကုန်လုံးသူ့ဟာနဲ့သူစော်ကားတော့မဟုတ်ဘူးကျွန်တော်သူ့ဟာသူဘယ်လိုပြောမလဲဒီအပိရဲ့လူကဒီကားကြီးတော့မြင်သွားလို့ဒါကျွန်တော်ဒီရာကိုဟိုဖြစ်တာပေါ့နော်ကျွန်တော်အစောပိုင်းကတော့အစောပိုင်းအဲ့ကားကြီးတာနဲ့စပြီးတော့လူတီတော့ဆိုကျွန်တော်အဲ့လိုမေးမရှာအဲ့လိုဝါရီကကျွန်တော်လာဆဲကြတာမဟုတ်ပါဘူးကျွန်တော်အဲ့လိုမဟုတ်ပါဘူးကျွန်တော်ဒီတိုင်းပဲပြောင်းတာနောက်တာလားပေါ့သိရမှာသူတို့လောင်မဟုတ်ပါဘူးလောင်တာလည်းမဟုတ်ဒါဒီထားပါတော့ကျွန်တော်တို့ဒီအလုပ်ရှင်ကဟိုဒီလိုလေးရိုက်ပြီးပါဆိုကျွန်တော်တို့ကြလည်းဘလို့ဖြစ်နေကိုအလုပ်ရဖို့ရိုက်ပြီးရမှာရှိရလေအဲခါကျတော့သူသိပါတယ်ကျွန်တော်ဒီပုဒီပုံစံအဲ့ပုံကျွန်တော်ကြောင်ညာလာအဲ့ကျွန်တော်ပြောတယ်အဲ့တော့ပါပေါ့ကျွန်တော်2019 20တော့ကြောင်ညာလာအပြီဆိုပြောနေတယ်အဲ့ဒီကြီးကအချောက်မိမဆက်ပုံစံနဲ့ရိုက်ပြီးပါဆိုကျွန်တော်ပြောတော့ပြန်ပြီးပြန်စိတ်ညစ်သွားအဲ့လိုမျိုးတွေပေါ့ဒါဟိုလိုမျိုးစော်ကားတော့မဟုတ်ဘူးပေါ့ကျွန်တော်ကလှုပ်ချင်တာတခုဒါပေမဲ့လှုပ်နေရတခုကျေးဇူးတင်ပါတယ်လို့ဟိုဟာရေကလေးကအပိလာခဲ့အခုချိန်ဒီအပိရဲ့အတွက်လဲကျေးဇူးအများကြီးတင်ပါတယ်လို့အားလုံးကျမ်းပါရေးပဲကျေးဇူးတင်ပါတယ်ကျမ်းပါရေးလည်းကူဆိုင်ကြပါလို့ဆက်လက်ပြီးလဲကျွန်တော်တို့ရတဲ့နေရာကနေပြီးတော့ပါအောင်ကြိုးစားနေပါတယ်အခုလက်ရှိဟိုရောက်ရှိနေတဲ့ကျွန်တော်မြောက်ကြောက်ယောဂကိုလည်းအထူးပြုစိုက်ပါလို့လည်းဟိုကျွန်တော်တစ်ခါထပ်ပြီးတော့ဂိမ်းသတိပေးရနေတဲ့ဘူးစိုက်ပါလို့ကျွန်တော်ပြောချင်ပါတယ်အဲ့ဒီယောဂကိုကျွန်တော်ကဓာတ်ပုံထဲမှာတွေ့တယ်တဲ့လက်နေရအဲ့ကြောင့်ဘလို့ပဲဖြစ်ဖြစ်ဂိမ်းစိုက်ကြပါမဖြစ်စေချင်ပါဘူးအဲ့ကြောင့်မို့သတိဝိရိယနေနဲ့အလုံးသွားလာစဂိမ်းစိုက်စေချင်တယ်လို့ပြောချင်ပါတယ်ဗျဟုတ်